မင်္ဂလာပါရှင်မြန်မာနောက် channel ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်ဘီယာဇာတ်လမ်းတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ဒီကနေ့မှာတော့ပရိသတ်တွေကိုစာရေးသူအေဂရီတာထားတဲ့မုံနဲ့ဖျားဤဒန်နာရဲ့ဇာတ်လမ်းလေးရဲ့အပိုင်း9ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ရှင်အခုတော့နတ်ဆိုင်ရမဟုတ်တော့ပြုံးဆဆနဲ့သူမကိုကြည့်နေတဲ့သူကတတိယတမန်တော်ဘာတန်းနိုင်သေးလဲတမန်တော်မင်းကလေးမင်းဒီနေ့ညမှာဆော့ဆော့ဒီကိုလာမယ်ဆိုတာငါကြိုသိနေရလေရှင်ရုံမှလာချင်လားလူသားတယောက်ရဲ့တန်ရောစင်ကိုခုလုံးတော့ပြီအခုလိုအကောက်ချင်တာတော့မကောင်းပါဘူးဆက်ပြူကခင်းချင်းတဲ့နေရာမှာတရားတာတွေမတရားတာတွေမရှိဘူးကွာသူများနဲ့ကိုလာရသူကသာတတိထားတဲ့နေလို့ထင်တယ်ရှင်တို့တက်ညက်ပတ်တာပဲကဲပါအလားလေးရဲ့တိတ်လက်ဒေါသထွက်မနေပါနဲ့ပြင်ပန်းလာတာကြာပြီမဟုတ်လားကျုပ်ကမင်းကိုမတရားမတိုက်ခိုက်ပါဘူးကျုပ်ရဲ့စွမ်းအားတဲ့ဒီညတကောင်းရမှာထပ်မြင်မိမှမကြည့်ပွဲကိုနှွှဲကြတာပေါ့အခုတော့နားလိုက်ပါအောင်သူမကိုခနဲ့တက်ပြောပြီးတမန်တော်ကအခန်းထဲကနေပြန်ထွက်သွားခဲ့တယ်ဟီတာကတော့မကြည့်မနဲ့ပြောဆိုပြီးနဖန်းကျုပ်ကိုဖြီးဖို့ကြိုးစားနေမိတယ်သူမနဖန်းကျုပ်နဲ့တောက်နာခံရတာမို့လို့လှုပ်ရှားလို့မရဘူးနဖန်းကျုပ်ဆိုတာကဘယ်လောက်နတ်ဆွမ်းအားရှိသူမဆိုစီတခုအတွင်းကနေဘယ်ဆွမ်းအားရှင်ကိုမဆိုဖမ်းယူနိုင်တယ်သူမကနတ်ဆက်ရောင်ကိုမြင်တော့တတိလက်လှုပ်ဖြစ်သွားပြီးနဖန်းကျိုးရဲ့စီးတွင်းထဲကိုတိုးဝင်သွားပြီးတော့ရုတ်တရက်ဖြီးရခတ်သွားတယ်သူမမျက်လုံးလေးကိုမှရင်ခန္ဓာကိုယ်ကဆွမ်းအားတွေကိုလျှော့ချလိုက်တယ်ပထမဆုံးမွေးစားပတ်ခင်ဦးဆက်ကစီကအမွေရတဲ့ဝင်းလေးထွက်လေနဲ့စိတ်ကိုထိန်းချုပ်လိုက်တယ်နဖန်းကျိုးကတစားတစားပုံမတင်းကျပ်လာသလိုသူမရဲ့ကိုယ်လေးကလည်းတဖြည်းဖြည်းအေးဆက်လာတယ်သူမရဲ့စိတ်နဲ့နဖန်းကျိုးကတင်းမမိုးရဲ့စွရဲ့တစ်ခုမှစုံကြပြီးနောက်ဟေတာသူမရဲ့စွမ်းအားကိုအသာဆုပ်ပြီးကညာစင်10ပါးစွမ်းအားနဲ့ဖောက်ထွက်လိုက်တဲ့ခါမှာတော့အပြာရောင်လှိုင်းဖြစ်တာမြင်နေရတဲ့နဖန်းကျိုးကတန်ညိုးတန်မီလာပြီးပြတ်တောက်သွားပါတော့တယ်ဟေတာအဲ့ဒီအခန်းထဲကနေခုန်ထွက်လိုက်တယ်ဒါတော့နဖန်းကျိုးကသူမစီဝဲဝဲလာသေးတယ်သူမအခန်းပြင်ဘက်ကိုရောက်တော့နဖန်းကျိုးကအခန်းတွင်းကိုပြန်ပြီးတိုးဝင်သွားခဲ့တယ်ဟေတာအခန်းပြင်ကိုခြေချသူရှိမှခြေစုံရက်နေတဲ့သူကိုမောကြည့်လိုက်တော့ဟင်အေဂရစ်သူမရဲ့နှုတ်ကနေအတန်ခတ်တူတူလွန်းထွက်သွားပြီးအဖြူရောင်ဝတ်ဆိုရှည်လူလင်ပြိုလေးကိုကြောင်မကြည့်နေမိတယ်အနားကိုတော့တိုးမသွားဘူးဘာလို့လဲဆိုတော့တတိယတမန်တော်ကမာယာများတယ်မဟုတ်လားဟေတာအမောင်လေးဟေတာရဲ့ရွှေခါလောင်းနေကနေလိုက်လာတာလေအေဂရစ်ကသူမရဲ့အနားကိုတဖြည်းဖြည်းတိုးကပ်လို့လာနေတယ်သူမစိတ်တွေရောက်ရက်ခတ်နေရကိုပြန်သတိထားမိတယ်အဲ့ဒီနေရာမှာရက်နေတော့သူမရဲ့စိတ်ကိုကြောက်နဲ့ကြောက်သားလို့နှလုံးသွင်းလိုက်ပြီးတော့နေရာမှာခက်တက်တောင့်လည်းဖြစ်သွားပြီးအေဂရစ်ကိုစူရဲစာနဲ့ဆက်ကြည့်တယ်တတိယတမန်တော်ကြီးမာယော်တွေကိုတိတ်လိုက်တော့ဆိုတဲ့သူမရဲ့အဲ့ဒီစကားတစ်ခေါက်ကြောင့်ဖြတ်ခတ်နဲ့အတန်ပြေပြီးတော့အေဂရစ်အယောင်ဆောင်ထားတဲ့တတိယတမန်တော်ကပြောက်ခွက်သွားခဲ့တယ်အော်လက်ဆက်သက်တော့ပုံရရောင်မှော်ဆွမ်းအားလည်းတက်သေးတာကိုကျမအပေါ်ရှင်ဘယ်လောက်လှည့်စားနိုင်မလဲကြည့်မယ်လေဟေတာကပြောဆိုအရှိကိုဆက်လျှောက်လာခဲ့တော့အလွန်ကျယ်ဝန်းတဲ့ခမ်းမတွေကိုရောက်သွားတယ်။သူမရဲ့မျက်ဝန်းတွေကရှင်းလင်းနေတဲ့အခန်းကျယ်တွေကမှန်လေးတစ်ချက်ကိုတော့မြင်ဖြစ်အောင်မြင်လိုက်မိတယ်။ဒါကြောင့်မို့လို့လဲအခန်းထဲကိုလှမ်းဝင်တော့ပဲနဲ့မှန်ချက်လေးကိုစူးစိုက်ကြည့်လိုက်တယ်။မဟုတ်ရအလင်းမှန်လေးပါလား။တတိယတမန်တော်ကဒီမှန်ချက်လေးတွေကိုဝင်သွားတာပဲဖြစ်ရမယ်။တကောင်ရလာထွက်လာတဲ့အလင်းနဲ့မုံနဲ့ဖျားရဲ့အစွမ်းနဲ့ပေါင်းပြီးတော့မှန်မြင်ကိုစွမ်းအားနဲ့လေးစိမ်မယ်နဲ့တူတယ်။အဲ့ဒီခါကျသူ့ကိုရေဆိုင်ရခက်လိုက်မယ်။ဒါကြောင့်မဟူရအလင်းကဘာကိုငါလိုက်သွားရမယ်ဟေတာကပြောဆိုသူမရဲ့မှုံဝင်မိအိမ်ကိုလင်းခိုင်းပြီးတော့သူမကိုသူမရောင်စုံတက်တဲ့စင်ဖြစ်ဖန်တီးပြီးခမကျဲကြီးတဲ့ကမှန်ချက်တဲ့ကိုတွန်းဝင်သွားတယ်မဟူရအလင်းကဘာကအရာရာမှောင်မိုက်နေပြီးတင်ညာနေကလာမိုင်းညကိုရင်ဆိုင်နေရတယ်လို့မျိုးသူမပန်ကဘာရဲရောက်သွားတဲ့ခါမှာတော့မူလအတင်ပြန်ပေါ်ပြီးပတ်ဝန်းကျင်ကိုဝေ့ကြည့်လိုက်တယ်အရာရာကမြို့ကိုလူလိုတိမ်လောင်လို့အရာတွေဖုံးအုပ်ထားပြီးတော့တနေရရာကနေတယောက်ယောက်ကဖြတ်ခနဲ့ပေါ်လာပြီးတနေရရာကနေတယောက်ယောက်ကဖြတ်ခနဲ့ပေါ်လာပြီးလှမ်းဆွဲတော့မလို့ခံစားနေရတာကြောင့်အဲ့ဒီနေရာကနေအရှိကိုတိုးဝင်ခဲ့တယ်။ရုတ်တရက်သူမရဲ့ကိုယ်လေးကအလွန်အေးဆက်သွားပြီးကညာစင်10ပါးဆွမ်းအားကိုထုတ်သုံးပြီးတော့ကြောဘက်ကိုရိုက်ချလိုက်တဲ့အခါဖြတ်ခနဲ့အတန်တစ်ချက်မြည်သွားပြီးတော့တခုခုကိုထိလိုက်တယ်။အရှိန်လေးတော့မရမိဘူး။သူမလည်းစိတ်မရှိတော့တတိယတမန်တော်ကိုအမြန်မြင်နိုင်ဖို့အတွက်သူမရဲ့ကညာစင်10ပါးဆွမ်းအားနဲ့မဝင်မိအိမ်အဆောင်ကိုပေါက်ဆက်ပြီးထုံလိုက်တဲ့အခါသူမမြေပြင်ကနေလူတရက်လောက်ရှိတဲ့လေဟာနယ်ထဲမှာရက်တက်သွားတယ်
မောင်ဝဲမင်းအိမ်ရဲ့အလင်းအားကမဟူရကဘာကိုလင်းစင်တယ်မဟူရကဘာမှာတတိယတမန်တော်ကိုရှာမတွေ့ဘူးဆိုရင်တကောင်ရရောက်သွားတော့မယ်ဒါဆိုရင်အားလုံးအခက်တွေ့တော့မှာမောင်ဝဲမင်းအိမ်ရဲ့အလင်းကြောင့်မောင်မဲနေတဲ့အရက်ကနေမင်းကြီးပေါ်ထွက်လာတယ်လို့လင်းထိန်သွားတယ်အဲ့ဒီခါသူမနဲ့မလန်မကမ်းမှာသူမလိုပဲလေထဲလွှင့်မျောနေတဲ့သူတယောက်ကိုတွေ့လိုက်ရတယ်သူဟာတတိယတမန်တော်လေထဲမှာလွှင့်မျောနေတဲ့ပုံကသတိလစ်နေတယ်လို့မျိုးမျက်လုံးအစုံကိုမှိတ်ထားပြီးတော့လက်နှစ်ဖက်ကလည်းဘေးကိုချထားတယ်သူမသိလိုက်ပြီမကြခင်တကောင်ရဲ့အချိန်ရောက်တော့မှမို့သူမအမြန်လှောင်ရှားမှဖြစ်တော့မယ်ရုတ်တရက်သူမရဲ့ကိုယ်လေးကိုကညာစင်ကောက်ကွက်နဲ့တူမမုံတီဝီအေးလန်းကိုထုတ်လွှင့်လိုက်တဲ့ကသူမရဲ့ကောက်ကွက်တည်းကနေရကားနဲ့တဖြည်းဖြည်းမြန်ဆန်လာပြီးတော့အေးတက်ကလည်းတဖြည်းဖြည်းပိုပြီးတဲလာတယ်ကညာစင်ကောက်ကွက်ဆန်းကိုခင်းချရင်တတိယတမန်တော်အနည်းကိုတိုးကပ်လာခဲ့တော့တတိယတမန်တော်ကတုတ်တောင်မလုပ်ဘူးသူကမဟူရကဘာတဲ့ကိုဘယ်သူမှမလာနိုင်တော့ဘူးလို့တွက်ဆပြီးတော့မုံနဲ့ပြားရဲ့ဆွမ်းအားကိုစောင့်စားဖို့သူ့ကိုယ်သူလေထဲမှာအတိမဲ့အောင်ပြုလို့ရင်မျောလွှင့်နေတယ်ဟေတာကသူမရဲ့တတိယအဆင့်နေတဲ့မဟူရအေးအေးအားလွဲပညာဆွမ်းနဲ့လေထဲမှာလွှင့်နေတဲ့တတိယတမန်တော်ရဲ့ရင်ဝတ်ကိုထိုးနှက်လိုက်တော့အပေါ်ရဲ့အရေးပြားအလွတ်ကိုထုတ်ဖောက်မိတဲ့အတန်ထွက်ပေါ်လာပြီးအပေါက်ထဲကနေသွေးမဟုတ်တဲ့အပြားရောင်အလင်းကသွေးတွေလိုယူစီးကျလာခဲ့တယ်ဟေတာတိလိုက်ပြီးဒီတောက်လွှင့်မျောနေပြီးတော့ခန္ဓာကိုယ်ကအပြာရောင်လင်းအားကုန်ဆုံးသွားရင်တတိယတမန်တော်ရဲ့ခန္ဓာကိုယ်ကပျက်စီးသွားတော့မှာအဲ့ဒီခါမဟူရကဘာလည်းပျက်စီးသွားမှာဟေတာကသူမရဲ့ကိုယ်လေးကိုတစ်ချက်လှုပ်ခါပြီးတော့9ရောင်တက်တန့်သစင်းအဖြစ်ပြောင်းပြီးမှန်ချက်လေးတွေကနေထွက်ခွာလာခဲ့တယ်သူမထွက်သွားပြီးနောက်မှာတော့မဟူရကဘာမှာသူမထွန်းလင်းပေးခဲ့တဲ့မှုံဝင်မိအိမ်အလင်းကြောင့်အမောင်တဲ့အရေးမျိုးတွေကပုံတဲ့မျိုးစုံအရွယ်စားမျိုးစုံနဲ့ပေါ်ထွက်လာပြီးပြန်လည်ပြီးတော့မှပျောက်ကွယ်သွားတယ်အဲ့ဒီလိုပဲဒီနေရာကိုအပြာရောင်အလင်းနဲ့တခုကကောင်းကင်ကနေထိုးဆင်းလာပြီးသွေးအစာအပြာရောင်အလင်းဖြာကျနေတဲ့တတိယတမန်တော်ကြီးရဲ့ခန္ဓာကိုယ်ကိုသူ့လက်ထဲကစမ်းချေလှပလုံးနဲ့လှန်ရှင်နဲ့ယူလိုက်တော့ဟေတာထိုးဖောက်ခဲ့တဲ့အပေါက်ကနေစီးကျနေတဲ့အပြာရောင်အလင်းတန်းတွေကနောက်ပြန်ဆုပ်ပြီးကိုယ်ထဲကိုပြန်ဝင်သွားခဲ့တယ်အဲ့ဒီနောက်တတိယတမန်တော်ရဲ့အသိမဲ့နေတဲ့ကိုယ်ခန္ဓာကသူ့ရဲ့အနောက်ကနေမျောလင်းလိုက်ပါသွားတယ်ဟေတာကတော့အပြင်ကဘာဘက်ကိုရောက်သွားတာမဟုတ်လို့အဲ့ဒီအဖြစ်အပျက်ကိုမသိလိုက်ဘူးလက်ပံလာရွာအလွန်ခေါင်းတဲ့ဒေသဖြစ်ပြီးတော့အဲ့ဒီဒေသကလူအများစုကတန်ငါတဲ့တွေများတယ်လက်ပံလာရွာနဲ့မနီမဝင်းမှာလဲနရဲအေးဆိုတဲ့အင်ဂျီတစ်ခုရှိတယ်လက်ပံလာရွာသားတွေကအဲ့ဒီအင်းကိုအမိပြုတ်ပြီးတော့မှဝမ်းစာရှောက်ပေးကြတယ်အဲ့ဒီထဲမှာတော့လူမောင်တို့မိသားစုလည်းအပါဝင်လူမောင်မကညီမလေးတယောက်ရှိပြီးအသက်အရွယ်အိုမင်းလာတဲ့ဘာကြီးနဲ့အတူနေတယ်ဒီနေ့လူမောင်ငါးများတော့စိတ်လိုညစ်သွားတယ်ထောင်ထားခဲ့တဲ့မြုံနိုင်ငါးကမရှိဒါအပြင်မြုံနိုင်ထက်ထောင်ထားတဲ့ငါးတွေကလည်းမရှိတော့ဘူးဘလို့ဖြစ်တာလဲငါးတွေကမြုံနေကအစာတွေဝင်စားပြီးများပြတ်ထွက်သွားကြတာလားစိတ်ပြက်လက်ပြက်နဲ့မြုံဝင်ဝါကရှာထိုးလေးကိုပြန်စစ်တော့လဲအကောင်တိုင်းပဲသူမစင်းစားတတ်တော့ဘူးဒါနဲ့လောင်းလီကလေးတွေကိုမြုံလုံး20လောက်တင်ပြီးကန်းဆက်ကိုလှောက်ခက်လာခဲ့တယ်ဘာကြီးဝေးဘာကြီးဟေးလာကွာဘာလို့အော်ဟဲ့နေရတာတော့အရန်ထိုးဆန်းတာပြောမလို့ပါကြီးဟာအေးပြောလေကွာအေးနဲ့ဘာထိုးဆန်းတာတွေ့ခဲ့လို့တော့လူမောင်ကဘာကြီးမြုံရက်လောက်နေတဲ့အိမ်ဘေးကအဖေလေးတွေကိုလှမ်းဝင်လာပြီးတော့ဘာကြီးပြစ်သူရဲ့နဲ့ဘေးမှာဝင်ထားလိုက်တယ်ပြီးမှလက်ထဲမှာကန်လာတဲ့မြုံတစ်လုံးကိုဘာကြီးစီထိုးပြီးဒီမြုံကိုကြည့်ပေးပါအောင်ဘာကြီးရဲ့အဝင်ဘောက်ကရှာထိုးလေးတွေပြက်စီးသွားကုန်ပြီလားပြစမ်းမအောင်လူလေးကဟီးဒါဟိုတလို့လေးကမှဘာကြီးကိုအသိလောက်ထားပြီးတယ်မြုံမဲ့လေဘေးကရှာထိုးလေးတွေပြက်မှာတော့ကွာအကောင်းတိုင်းကြီးပဲလေငတ်တူမဟုတ်သေးပါဘူးဘာကြီးဟာဟင်ဘာမဟုတ်တာတော့ကွာပြောစမ်းမအောင်ဒီမဲ့ဘာကြီးကအသက်သာကြီးတာမျက်စိမမှုံသေးပါဘူးကွာမဟုတ်ဘူးဘာကြီးရေဒီလိုလူမောင်လေးသူတွေ့ကြုံရတဲ့အရာတွေကိုပြောပြလိုက်တော့ဘာကြီးပါဇက်ကနေဟေးဆိုတဲ့တခွန်းမဲ့ဟမိတယ်ပါဇက်မှာခဲထားတဲ့ဆေးပြင်းလေးကြီးတောင်မှမြေကြီးပေါ်ကိုပြုတ်ကျလာခဲ့တယ်ဘာကြီးကစကားပြောရင်ဘယ်တော့မှပါဇက်ကဆေးလို့ကိုမဖြုတ်ဘူးတားနဲ့ညှက်ထားပြီးအခဲမပြတ်ပြောနေကြဘာကြီးကမြေကြီးပေါ်ကဆေးလေးချမ်းကိုပြန်ကောက်ပြီးတော့ပစုံးနဲ့တော့ပြီးစိုးစမ်းမအောင်ငါတူရနရဲအင်းကငားတယ်ဒီလောက်ပေါ်များတာဘယ်တော့မှငားမြပဲပြန်လာရတယ်ဆိုတာမရှိခဲ့ဘူးလေအခုဘယ်လိုဖြစ်ရတာလဲကျုပ်လည်းမသိတော့ပါဘူးဘာကြီးဟာတိတ်ကိုစိတ်ညစ်တာပဲဒါနဲ့နှင်းပွင့်ရောဘာကြီးနှင်းပွင့်နှက်ခေါက်ချောင်းပဲသွားတယ်သူ့ဖော်မျက်နဲ့လည်းပါသွားတယ်
နောက်ကောင်ချပဲဘာသာလုပ်တာလဲဘာကြီးကဟာဒါတော့ငါလည်းဘယ်သိပါမလဲသူတို့လည်းလိုချင်တာရှိလို့သွားတာနေမှာပေါ့စိတ်ပူမနေပါနဲ့ကွာဒီဒေသမှာမွေးဒီဒေသမှာကြီးလာကြတဲ့သူတွေပဲလေနောက်ခေါချောင်းကတိတ်ဝဲတာမှမဟုတ်ပဲဟုတ်လူမောင်ကဘာကြီးရဲ့စကားတွေကြောင့်မြောင်းတွေကိုပဲတေချာစစ်စစ်နေတယ်ကိုလူမောင်ဘာကြီးဟာဘယ်သူတော့ကွာချမ်းမဝါကနေအော်နေတာဘာကြီးရှိတယ်ဝင်ခဲ့လေအဝင်ပေါက်ဝါကနေတကြောအော်ဟစ်နေတဲ့အတန်ကခဏတိတ်ဆိတ်သွားပြီးတော့လူမောင်မျိုးတွေကိုချပြီးချမ်းဝါဘက်ကိုထွက်ကြည့်လိုက်တယ်ချမ်းဝါမှာလူတယောက်ဝင်းချန်တိုင်ကိုကင်ပြီးတော့မှရှာထွက်မတက်မောဟနေတယ်ဟာကိုမြကျော်မောကြီးပန်းကြီးနဲ့ဘာဖြစ်လာတာလဲဗျကိုလူမောင်မျက်နှာတို့ကိုလေတရေဖန့်လို့တဲ့နောက်ခုံချောင်းမှာဘာပြောလိုက်တဲ့ကိုမြကျော်ဟုတ်တယ်ကိုလူမောင်ကျုပ်ညီမမျက်နှာပြန်ရောက်လာတယ်အိမ်ကိုလိုက်ခဲ့အောင်အေးကျုပ်ဘာကြီးကိုခေါ်လိုက်အောင်မယ်ဟေးဆူညာနဲ့ဘာဖြစ်နေကြတာလဲကွာဘာကြီးနှင်းပွင့်တို့နောက်ခုံချောင်းမှာဒုက္ခရောက်နေပြီအမြင်လိုက်မှဖြစ်မယ်အခုဘာကြီးကကိုမြကျော်တို့အိမ်ကိုအရင်လိုက်ခဲ့လူမနဲ့ကိုမြကျော်တို့အရှိကနေပြေးသွားတော့ဘာကြီးလည်းအိမ်ထဲကိုမဝင်တော့ဘဲနဲ့ဓမ္မကြီးကိုကမြမြကျော်တို့အိမ်ကိုလိုက်လာခဲ့တယ်။သူဟာအသက်ကြီးပြီမို့အမိမလိုက်နိုင်ဘူး။မြကျော်တို့အိမ်ကလည်းရွာဖြမ်းမှာဖြစ်ပြီးတော့လူမောင်တို့အိမ်ကရွာအမိမှာသူတို့နှစ်ယောက်မြကျော်တို့အိမ်ဝိုင်းထဲလဲဝင်ရောလူအုပ်ကြားကမျက်နှာကိုတွေ့လိုက်ရတယ်။သူမရဲ့ပုံစံကချွေးစည်းတွေထွက်နေပြီးအလွန်ကြောက်လန့်နေတဲ့ပုံစံနဲ့သူ့မိခင်ရဲ့ရင်ဝင်ထဲကိုဆွတ်တိုးဝင်နေတယ်။ဗဇက်ကနေလည်းကြောင်ကနနဲ့အော်ဟစ်နေတယ်။သွားကြမဲကောင်ကြီးတွေထပ်သွားနေပွင့်ညနဲ့တတိထားအောင်လေငါ့ကိုပြောစမ်းမနေလို့ဘာဖြစ်ကြလဲငါညီမနှင်းပွင့်ရောအကိုလူမောင်ညနဲ့ကိုတရေဆွဲသွားတယ်ရှင်ဘာကြောင်ကနနဲ့ပြောနေရလဲနောက်ကောင်ချောင်းမှာငါတို့နေလာခဲ့တာတက်လုံးတရေမပြောနဲ့တားရဲကြီးတော့မရှိခဲ့ဘူးအခုကတကယ်အကိုလူမောင်ရဲ့ကဲဒါဆိုရင်လည်းငါတို့လိုက်သွားမယ်နင်တို့ဖြစ်ခဲ့တာဘယ်နာလဲပြောဖြစ်ခဲ့တာကနောက်ခေါချောင်းကမ်းမဖက်မှာကိုဟုတ်ပြီလေအဲ့ဒီနေရာကငါသိတယ်လာကိုလုံးမလိုက်ကြမယ်ဟာမင်းတို့မသွားကြနဲ့လေတော့ကြဘာမှမသိဘူးငါတို့မှလိုက်ကြမယ်ကဲဟိတ်ဓာတ်တွေကိုစီယူခဲ့ကြရွာသား9ယောက်နဲ့တူနောက်ခုံချောင်းကိုဓာတ်ကိုစီကင်ပြီးထွက်လာခဲ့တယ်နောက်ခုံချောင်းကနေရဲအိမ်နဲ့စီးနေတဲ့ချောင်းတစ်ခုဖြစ်ပြီးရေစီးအလွန်တန်တယ်လူကြီးသူမတွေစီကကြားစကားရကတော့ဟိုးရခင်ကနေရဲအိမ်အရှင်သခင်နဲ့စစ်လာတိုက်တဲ့ညတပါးကစစ်မနိုင်တော့သူထပ်ပြေးရတဲ့ချိန်နေရဲအိမ်သခင်လိုက်မလာနိုင်အောင်အဲ့ဒီနောက်ခုံချောင်းကိုဖန်ဆင်းခဲ့ပြီးတော့တားဆီးခဲ့တယ်လို့ကြားဘူးတယ်နောက်ခုံချောင်းရဲ့နေရဲအိမ်ရဲ့လက်ပံလာရွာရဲ့ကတိတ်မွေးကြဘူးသုံးမွေးဆိုင်မျက်နှာချင်းဆိုင်လေးနောက်ခုံချောင်းကရေအလွန်ကြည့်လိုက်ပြီးချောင်းရုံးတလျှောက်ရောင်စုံတောပန်းလေးတွေနဲ့တာယာလောက်ပါတယ်ဒါကြောင့်လေအဲ့ဒီတောအုပ်လေးကိုလက်ပံလာကမင်းကလေးတွေခဏလာကြတယ်အခုလိုဘာအနေမှမဖြစ်ခဲ့ဘူးအခုဘယ်ကတရေပေါ်လာရတာပါလဲလူမောင်တယောက်ပစိုးခတ်တော်ဝပြီးဓမ္မတချောင်းဆွဲပြီးတော့ပြေးလွှားရင်တွေးနေတယ်ဟဲ့ကိုလူမောင်အရှိမနက်ခုံကမ်းမရောက်ပြီအနောက်ကကိုမြကျော်ရဲ့အော်တန်ကြောင့်ဘဲကဘယ်လိုရောက်လာမှမသိရတဲ့နက်ခုံကောင်းမကိုသတိရလို့ကြည့်လိုက်တယ်လူမောင်ကမ်းမအကူငုံကြည့်လိုက်တော့မဆောက်လာတယ်မြကျော်ကနက်ခုံကမ်းမပဲကိုလူမောင်ရဘာအရေးရမှာလဲတခုမှမရှိပါလားလူမောင်ကတော့ဘာစကားမှမပြောပဲပတ်ဝန်းကျင်ကိုကြည့်နေတဲ့အချိန်မလန်းမကမှမြင်လိုက်ရတဲ့အရာတခုကြောင့်အနာတိုးလို့ကြည့်မိလိုက်တယ်ပန်းသေးလေးနှင်းပွေးကြိုက်တတ်တဲ့အဝါနဲ့အနက်ရောဆက်ထားတဲ့တက်ခွပန်းလေးတွေကိုအစည်းလိုက်တွေ့ရတယ်ပြီးတော့နှင်းပွေးရဲ့ဖက်နှက်လေးတစ်ဖက်အဲ့ဒီဖက်နှက်လေးတစ်ဖက်ကမျက်ခုတ်ကမ်းမရဲ့ထိတ်မှာကျန်နေတယ်ဒါညနေတော့ခုခဲတဲ့ပန်းစီပဲဖြစ်ရမယ်ကိုမြကျော်ဒီနောက်တော့လှည့်ရှာကြည့်အောင်အတန်ပေးလို့ခေါ်ကြည့်မလားကိုလူမောင်မခေါ်နဲ့ကိုမြကျော်ညီမလေးကအန်ဒီရဲ့တကူကိုကြုံနေရတာသိကြနေပြီရန်သူကိုအတန်ပေးလိုက်သလိုဖြစ်သွားလိမ့်မယ်တော်တယ်တိုးရှာကြရအောင်ဟုတ်ပြီလေနက်ခုံကမ်းမရဲ့အောက်ဘက်ကိုမင်းတို့ရှာငါတို့တော့တော်လို့ရှာလိုက်မယ်အဲ့ဒါကောင်းနေကွာညားကျော်ရဲ့ရွာသား3ယောက်ရဲ့ကတော်တိုးရှာဖို့ဆုံးဖြတ်လိုက်ကြပြီလူမောင်နဲ့တခြားရွာသား2ယောက်ကတော့နက်ခုံကမ်းမရဲ့အောက်ဘက်ကိုဆင်းလိုက်ကြတယ်နေရဲကမ်းမကမဆောက်လာပြီးတော့အောက်ချိန်မှာရေမရှိပဲကြောက်ဆောင်နေပဲရှိနေတော့တတိထားပြီးတွဲဆင်းခဲ့ရတယ်လူမောင်တန်ကမ်းမတဝက်ကနေခေါ်ဆင်းလိုက်တော့ရာခင်းနဲ့ဖြတ်သွားတာကလွဲလို့လဲကြမသွားဘူးသူအောက်ခြေကိုလှည့်ပတ်ကြည့်နေတဲ့ချိန်ကျန်တဲ့လူညောက်လည်းကမ်းမအောက်ခြေကိုရောက်လာတယ်ကိုလူမောင်ဟိုဘက်ကိုသွားကြည့်ကြမလားအဲ့ဘက်မှာကြောက်တောင်တွေထူထပ်နေတာဒီလိုနဲ့သူတို့3ယောက်
ချောင်းတက်ဖက်ဆန်တက်လာခဲ့ပြီးတနေရာရောက်မှာတော့လူမောင်ကတိတ်တိတ်နေကိုအချက်ပြီးတော့ကျန်တဲ့နှစ်ယောက်လည်းလူမောင်ကြည့်နေတဲ့နေရာကိုလှမ်းကြည့်လိုက်တယ်။ဟာကမအောက်ချင်မှာလှိုင်းငွေတစ်ခုပါလား။ရွာသားတယောက်ကအတန်ထွက်သွားတော့လူမောင်ထက်မှန်တားဆီးလိုက်ပြန်တယ်။ပြီးမှချိတ်ဖွင့်နေပြီးဓမ္မကိုကြစ်ကြစ်ပါအောင်စုပ်ခိုင်းနဲ့လှိုင်းငွေအနားကိုတွတ်ကပ်လာခဲ့တယ်။လှိုင်းငွေကအတော်ရှိလာပြီးတော့အတော်ကြာကြာလှမ်းဝင်ခဲ့ကြရတယ်။ကိုအစုံကိုရောက်လာတဲ့ခါမှာတော့လှိုင်းငွေအစုံရဲ့အကွင့်နားလေးမှာအတန်လိုကြားလိုက်ပြီးလို့အသားရချောင်းကြည့်လိုက်တဲ့အခါလှိုင်ငူထဲမှာမင်းကလေးတယောက်ကိုကိုရဲ့မျက်နှာချက်ပေါ်မှာကျိုးနဲ့တွဲလောင်းချထားတယ်။သူမကမိမျောနေပြီးသူမရဲ့အောက်တက်ထဲမှာလည်းအင်နိုတစ်ခုကိုချထားတယ်။လူကြီးကတော့ဘာတွေမမောက်နေမှမသိဘယ်ကိကာလာကဘာစကားမှမသိအဲ့ဒီချိန်မင်းကလေးကသတိလည်လာတယ်။ရှင်းမသူလဲကျမကိုဘာတက်ဖမ်းထားရတာလဲအခုလို့ပဲသူမရဲ့စကားတွေကိုလူကြီးကဘာမှပြမပြောပဲသူ့လောက်ဆရာတွေကိုပဲလုံနေတယ်။ပြီးမှမတက်ထားရလိုက်ပြီးတော့သူ့ခါချာကအလွန်မဲနဲ့နေတဲ့တမြောက်တစ်လက်ကိုထုတ်ပြီးကောင်းကင်ဘုံကိုမြှောက်ပြီးတော့တခုခုကိုရွတ်ပြန်တယ်။အဲ့ဒီကမိုးချင်းတန်တွေလောလောလေတိုးတန်တွေလောလောကြားလိုက်ရပြန်တယ်။နှစ်ပွင့်ကြောင်လုံးလို့တဆက်ဆက်တုံနေရကနေတနေရာစီကိုအကြည့်ရောက်သွားတယ်။အကိုလူမောင်ကတိတ်တိတ်နေကိုအချက်ပြလိုက်တယ်ဆိုပေမဲ့မမီတော့ဘူး။နှစ်ပွင့်အလွန်ကြောက်လန့်နေရကနေအကိုဖြစ်သူကိုတွေ့လိုက်ရတော့အာရဝန်သာအော်ဟစ်လိုက်တယ်။အဲ့ဒီကစောစောကသူတို့၃ယောက်ကိုကြုံပေးပြီးတခုခုကိုရွတ်ဆိုနေတဲ့လူကြီးကလှည့်လာတယ်။အော်ဒီနေရာအထိတောင်လိုက်လာကြသေးတယ်ပေါ့။ငါကမဆိုင်သူတွေကိုမတက်ချင်လို့ချမ်းသာပေးခဲ့တာ။မင်းတို့ကဝင်ပါလာမှတော့တိတ်ဝတ်ပြင်လာကြလို့အောင်းငါပြီးတော့လက်နှစ်ဖက်ကိုဆက်ထုတ်လိုက်တဲ့အခါသူ့ရဲ့လက်နှစ်ဖက်စီကနေအပြာရောင်အလင်းတွေတခုထွက်လာပြီးတော့လူမောင်တို့၃ယောက်ကိုကျိုးတုပ်ပြီးသားဖြစ်သွားတယ်။ဟာဘာကျိုးတွေလဲနားလိုက်တာကျုံနှမကိုအခုလို့ပဲလူမောင်ရဲ့အော်တန်ကိုဂယုမဆိုင်ပဲသူ့အလုပ်ပဲသူဆက်လုပ်နေတယ်။လက်နှစ်ဖက်ကိုလည်းကောင်းငင်ထစီဆန့်တန်းပြီးတော့စောစောကလိုရွတ်ဆိုပြန်တယ်။အတန်းကြာရွတ်ဆိုမှုပြီးသွားတဲ့နောက်မှာတော့နှင်းပွေးအောက်တဲ့ကအင်ဒိုကြီးကိုလက်တစ်ဖက်နဲ့ကိုင်းပြလိုက်ပြီးကျန်တဲ့လက်တစ်ဖက်ကဓမြောင်ကိုကိုင်းပြီးတော့နှင်းပွေးရဲ့လက်ဘင်းစီကိုတိတ်လိုက်တယ်။လူမောင်အရာအားလုံးကိုမြင်နေရပေမဲ့ချစ်လာစွာတော့မိဘမဲ့ညီမလေးတဲ့ဘာမှမတတ်နိုင်လို့ရင်နာနဲ့မျက်လုံးကိုမှိတ်လိုက်မိတယ်။သူ့နားထဲကြားနေရတဲ့အတန်တွေကြောင့်သွားပြီလို့တွေးလိုက်ပြီးနာကျင်စွာနဲ့မျက်စိဖွင့်ကြည့်လိုက်တော့ဘယ်ကနေဘယ်လိုရောက်လာမှမသိတဲ့ပန်းရောင်ဝင်မင်းကလေးတယောက်ပြီးတော့နာကျင်စွာညှိတွားနေတဲ့စောစောကလူကြီးသူဘာမှနားမလည်နိုင်တော့ဘူးဖြစ်စဉ်ကလူကိုတတ်ပြီးသွေးကိုခံယူတော့မဲ့ဆဲဆဲလေပွေတန်းနဲ့တူဟေတာရောက်လာပြီးတော့အဲ့ဒီလူရဲ့နောက်ကျောကနေဓမ္မနဲ့ကောက်ထုတ်လိုက်တယ်ကျောဘက်မှာကြီးမားစွာဒဏ်ရာရသွားတဲ့လူကြီးကအင်တုံကိုလှုပ်ချပြီးဂိုပြင်ဘက်ကိုတရေတရာပြတ်ထွက်သွားခဲ့တယ်ဂိုပြင်ကိုရောက်တဲ့အခါမှာတော့အကျယ်လာဆုံးအော်ဟစ်လိုက်တဲ့အခါသူ့နောက်ကျောဘက်စီကနေအနက်ရောက်တောင်မတဆုံပေါ်ထွက်လာပြီးတော့ကောင်းကင်ကိုတရှိန်ထိုးပြန်ထွက်သွားခဲ့တယ်အဲ့ဒီຢာတွေကိုအဆအဆုံးတွေးလိုက်ရတဲ့ဟေတာကအော်လက်ဆက်သက်တော့မုံနှက်ပြားရဲ့ဖြစ်စမမြတမန်တော်ကိုသူမဂိုထဲကိုပြန်လှည့်ဝင်ပြီးတော့လူမောင်တို့၃ယောက်ကိုကြိုးပြစ်ပေးလိုက်တယ်ညီမကဘယ်သူလဲကျုပ်တို့အသက်ကိုကယ်ပြီးတော့ကျေးဇူးတင်ပါတယ်ရပါတယ်ရှင်ဟိုကညီမလေးကိုကြိုးပြစ်ပေးပြီးတော့ရွာကိုပြန်ခေါ်သွားကြပါရွာသား၂ယောက်ကနှင်းပွင့်ကိုကြိုးပြစ်ပြီးထိန်းထားလိုက်တယ်နှင်းပွင့်ကတော့ကြောက်စောကြောက်ပြန်ပြီးတော့မှသတိလစ်သွားတယ်ညီမကဘယ်ကိုသွားမလို့လဲအချိန်ရရင်အကိုတို့ရွာကိုခဏပြစ်လိုက်ခဲ့ပါလားကျုံတို့မှအသက်ကိုရောကျုပ်တို့အသက်ကိုပါကယ်ပြီးတဲ့အတွက်ကျေးဇူးဆက်ပြစေကျမတမင်တကာကိုညီတော်မဟုတ်ပါဘူးဒီချောင်းသားကိုရောက်တော့လှန်ကူထဲကအတန်ကြားလုံးဝင်ကြည့်တော့ဟိုကညီမလေးကိုတက်မလို့ပြင်းနေတာမြင်တာနဲ့တွေ့ရဓာတ်နဲ့ထိုးလိုက်တာပါအကိုတို့လည်းအမြန်ပြန်ကြစောစောကလူကမသိသေးဘူးဒါဆိုမြန်မြန်ပြန်ကြမှဖြစ်မယ်ရွာသား၂ယောက်ကအဲ့လိုလောဆော်တော့လူမောင်လည်းသူ့နှမကိုပွေးချပြီးမင်းကလေးဘက်ကိုလှည့်ကြည့်လိုက်တဲ့အခါမင်းကလေးကမတွေ့ရတော့ဘူးဟာလူမဟုတ်ပါလေစားစင်းနဲ့လွင်ပြင်ကနေပြန်လာတဲ့ဟေတာရဲ့မသိစိတ်ထဲမှာတော့တစုံတစ်ခုကစိတ်ဆော်နေတယ်တတိယတမန်တော်ကတကယ်လို့များမသိခဲ့ရင်သူ့တရားအတွက်အပြိုသေးလိုအပ်မှာပဲဒါဆိုစီးနေလွင်မြင်းကနေထွက်လာနိုင်ရင်ဘယ်နေရာကအနိကဆိုဖြစ်နိုင်မလဲအဲ့ဒီကနေရဲအင်းဒေတာလက်ပတ်ရောက်ကိုပြင်းပြမိတယ်ဒါကြောင့်မို့လို့လေဒီနေရာကိုရောက်အောင်လာခဲ့တယ်အခုတော့သူမရဲ့ကဲ့တင်မှုကြောင့်လူတရားမဲ့ဘေးကကင်းဝေးသွားခဲ့ပြီဒါပေမဲ့ပြစ်စမတမန်တော်ကလွယ်လွယ်နဲ့တော့လက်လျှော့မဲ့သူမျိုးမဟုတ်ဘူးထပ်မံကြိုးစားအောင်ပါပဲဒါဆိုရင်ငါဘယ်လိုဆက်လုပ်ရမလဲဟာသိပြီ
အမောင်လောကရဲ့နေမှာမတရားတာမပြုလုပ်တတ်တဲ့ဒေဝီမဲဆိုတာရှိတာပဲမုန်းနဲ့ပြရဲ့9ရောက်မြောက်တမန်တော်ကိုစောင့်ကြည့်ပေးဖို့အတွက်သူ့စီသွားပြီးတော့မှအကူကြီးတောင်းရမယ်ဟေတာဟာအထက်လန်းကဝိဇ္ဇာတမန်တော်ဖြစ်လို့အပြစ်မရှိတဲ့သူတွေအပေါ်အနာမကျင့်တတ်ဘူးဒါကြောင့်မို့လို့လဲတောင်းမှန်ဖို့တွေးနေတယ်ဒေဝီသခင်မကတော့ညာစိမ်းအောင်လူပြင်းမနေထိုင်တယ်အဲ့ဒီအရက်ကိုသူမထွက်လာခဲ့တယ်ညာစိမ်းအောင်လူပြင်းကလူတို့နေထိုင်အောင်ပုံမဟုတ်ပဲတိချောင်းပုံတစ်ခုဖြစ်နေတယ်မိစ္ဆာဖြစ်သွားပြီးပြန်လည်ဝင်စားလို့မရတဲ့ပုံတစ်ခုလည်းဖြစ်တယ်ညာစိမ်းအောင်လူမျိုးကိုရောက်ဖို့အတွက်အနက်ရောင်ကကြီးတကန်ကိုဖျက်ချော်ရအောင်မယ်ကရဲနာမည်ကတော့မရဏကောင်လို့အမည်တင်ပြီးတော့ဝင်ခွင့်ရှိမှဝင်လို့ရတယ်ဟေတာဧကရက်ကိုလည်းစိတ်မချသလိုနတ်ဆက်ရောင်ကိုပါတွေးပူနေပြီးတော့မရဏကန်ကိုအမြန်မဲ့သွားလိုက်တယ်မရဏကန်တရှိရအရက်ကတောင်တိတ်တစ်ခုကအဆောက်အဦတစ်ခုထဲမှာအဲ့ဒီနေရာကိုသူမသွားလိုက်တော့မရဏကန်ကိုမတွေ့သူမစစ်ဆက်စွာကြည့်လိုက်တော့မှပဲကျမ်းမြစ်တနေရာမှာစောင်းဝမ်းတဲ့ချစ်ရအစင်းကြီးကိုတွေ့လိုက်ရတယ်သူမအဲ့ဒီအစင်းရကြီးပေါ်ဝင်ရလိုက်ပြီးတော့အမောင်လောကမှာနေထိုင်ပြီးကောင်းသူကမကောင်းသူကိုပယ်တတ်တဲ့ညာစိမ်းအောင်တွေကျမဟေတာအကူကြီးတောင်းခံစရာရှိပါတယ်ညာစိမ်းအောင်ဘုံကိုဝင်ခွင့်ပေးပါသူမရဲ့ခတ်တူတူပြောတဲ့ကြောင့်သူမနေထားတဲ့ကျင်းမြင့်ကြီးကလေတန်လားရေတန်လားမသိခွဲတဝဝမြည်ကြီးလာပြီးလှုပ်ရမ်းလာခဲ့တယ်မကြခင်နေထားတဲ့ဆောင်းဝါးကြီးကအနက်ရအငွေ့တွေပေါ်ထွက်လာပြီးတော့ဝုန်းကနေကြုံကျသွားပါတော့တယ်ဟေတာသူမကိုအလိုက်တဲ့မရဏကန်တဲ့ဆေးဝင်စီနဲ့လိုက်ပါလာခဲ့တယ်အဲ့နောက်မှာတော့ကရဲတစ်ဖက်မှာရှိနေတဲ့ထပ်ပေါက်ကြီးပေါ်လာခဲ့တယ်သူမအဲ့ဒီတကားကနေလှမ်းတက်လိုက်တဲ့ချိန်ဖြူလက်လက်ကလေးတစ်ဖက်ကဆွဲတင်ပြီးတယ်ဒီနေရာနဲ့မအပ်ဆက်ပဲတမန်ရောက်လာတဲ့ဧည့်သည်ပါလားဒီဘက်ကိုကြွပါရှင်ဒေဝီမဲလားအမမော့ရှင်မြာစိမ်းအောင်ဘုံကိုရောက်လာတဲ့ညီမကိုလှလှလဲကြိုးစိုးပါတယ်ဘာအကူကြီးပေးရမလဲဆိုတော့ကိုပဲပြောပါဒီဘက်ကြွပါတမန်တော်လေးသူမညွှန်ပြတဲ့ဘက်ကိုဟေတာလိုက်လာခဲ့တယ်ထူးဆန်းတာကဒီဘုံကလူသားတော်နေထိုင်ရတဲ့အလုံးတိုးပြီးတော့မှန်းညွှန်နေတဲ့ကောင်းငင်ကလွယ်လို့တပ်ပင်တွေရှိပြီးအဆောက်အဦတွေလည်းရှိတယ်လူတွေတော့မတွေ့ရဘူးဒေဝီကသူမကိုအဆောက်အဦတစ်ခုတည်းခေါ်လာပြီးတော့ကြောက်သားခုံတွေပေါ်မှာထိုင်ခိုင်းတယ်အလုံးမွေးကြနေတဲ့အရေးတစ်မျိုးနဲ့အခန့်တယ်သုံးဆောင်မတမန်တော်လေးဒီမြေကအမျက်ဆုံးတက်ရှိစင်းလာခြင်းဆိုတဲ့စိတ်ရပါဟေတာတန်ကုန်းလောက်ငုံတော့ပြီးခွက်ကိုအသာချလိုက်တယ်လူတို့ထိုင်နေမှာစွန့်အိမ်မဲ့လူသားတွေကိုညှဉ်းပန်းနှိပ်စက်မှုတစ်ခုရှိနေပါတယ်ကျမကတခြားလုံးဆောင်စရာရှိတာမို့လို့ဒီဝေမဲကိုအကူကြီးတောင်းလို့ရပါမလားရှင်။အိုးလူတို့ပုံတော်မရောက်တာကြပြီပဲ။တိတ်ရတာပေါ့။ဒီဝေကူညီပေးမယ်။ရက်အကန့်အသတ်ဘယ်လောက်လဲ။ဘာလုံးဆောင်ပေးရပါမလဲ။ရက်အကန့်အသတ်ကတော့အခုလောက်ွယ်ကနေနောက်လောက်ွယ်ထိပါပဲ။လုံးဆောင်ပေးရမှာကတော့ဒါကိုကြည့်ပါဆိုပြီးဟေတာကစေးရဖန်ခွက်ထဲကိုလက်နက်မှုပြလိုက်တော့ဝဲကရက်တစ်ခုထသွားပြီးပြန်လည်ညစ်တက်သွားတဲ့အခါတင်းငယ်တဲ့ခွက်ထဲမှာတောင်မအနက်ရောင်ကြီးနဲ့ကျစမတမန်တော်ရဲ့ရုပ်တင်ကိုမြင်လိုက်ရတယ်။သူ့ကိုကြည့်ရတာတခြားသူရဲ့စိတ်ခိုင်းမှုကြောင့်လှုပ်ဆောင်နေရတယ်ထင်တယ်။ဟုတ်ပါတယ်ရှင်။သူ့ကိုခိုင်းစီသူကိုဟေတာကတာဝန်ယူမှာပါ။ကောင်းပြီလေအခုပဲလိုက်ခဲ့ရမလား။အခုလိုက်ရင်တော့ပိုကောင်းတာပေါ့ရှင်။ဒီဝိမဲလို့အစွမ်းတက်တဲ့သူကကူညီပေးတာကိုလည်းကျေးဇူးအထူးတင်ပါတယ်။ဒါဆိုခဏဆောင်ပါနော်။ဒီမြစိတ်အောင်လင်းပြင်းကိုတရားရောက်ကိုအနက်ထားခဲ့ပါမယ်။ဒေဝီမင်းအဲ့လိုပြောပြီးတော့လေတစ်ချက်ချုံလိုက်တဲ့အခါအနက်ရောင်ဝမ်းဆက်နဲ့မမပြိုတရားရောက်လာတယ်။ဘာကူညီပေးရမလဲတခင်မ။ငါလူပုံကိုခဏတက်မယ်။ငါမရှိတဲ့ချိန်ဟိုဖမ်းထားတဲ့ကလေးမကိုအရင်ချင်းနှိမ့်ဆက်မနေနဲ့အောင်မိစံနေ။ပြီးတော့ဝင်ပတကားကိုလည်းပိတ်တာ။စိတ်ချပါတခင်မ။ဒေဝီတခင်မလည်းမှာကြပြီးရောနှစ်ယောက်သားထွက်လာခဲ့တယ်။လမ်းလျှောက်နေဟေတာကတခုခုကိုသတိရသွားပြီးတော့စွန်းနာကဖမ်းချုပ်ထားတယ်ဆိုတာဘယ်သူလဲထင်မိမယ်။စွန်းနာကမင်းကလေးကဒေဝီရဲ့ကိုလို့တော်ပါ။ကိုရနော်ဆိုလဲဟုတ်တယ်။ကိုရနော်ဆိုပေမဲ့ဒေဝီလိုပဲစွမ်းအားကြီးတယ်။ तू ကဒီပုံမှာနေချင်းလောက်ကိုနေနေတာ။သူ့မှာဒေဝီမေးလို့မရတဲ့ရန်ကျွေးတွေရှိတယ်။အတင်းကျပ်မေးလိုက်လေဒီပုံကနေပျောက်ပျောက်သွားတယ်လို့နောက်ဆုံးမမေးတော့ဘဲနဲ့သူ့ရဲ့အကျဉ်းသားကိုပါဒီပုံမှာဖမ်းချုပ်ထားပြီးခွင့်ပြုလိုက်ရတယ်လေ။ကျမကြည့်ချင်လိုက်တာအပြည့်ကနေလေခဏလေးပါပဲ။တမန်တော်လေးကစိတ်ချရသူမို့တခဏတော့ပြလိုက်ပါမယ်။ဒေဝီမေကဝင်ပေါက်နာကနေတခြားနေရာကိုချုပ်ကူးလိုက်တဲ့အခါအဆောက်အဦတစ်ခုကိုရောက်သွားတယ်။ဒေဝီကတကားကိုလက်နဲ့ရွေလိုက်တော့
တကားပွင့်သွားပြီးအတွင်းကိုမြင်လိုက်ရတယ်။နေရရုံသာတကားပွင့်သွားပြီးဖန်အုပ်ဆောင်လုံးအရာနဲ့အဲ့ဒီအကျဉ်းသားကိုအုပ်ထားတယ်။အမျိုးသမီးကခေါင်းငိုင်းဆိုင်ကျနေရကနေရုတ်တရက်မော့လာပြီးဟေသားကိုကြည့်လိုက်တော့မျက်လုံးကနေမျက်ရည်တစ်စက်ကျက်မြက်ပေါ်ကိုကျသွားတယ်။အဲ့ဒီနေရာကိုဟေသားကြည့်လိုက်တော့မျက်ရည်ဆက်ကစားတစ်ချောင်းဖြစ်သွားပြီးအမောင်ဒီကကိုပြောပေးပါမူရအဖမ်းခံနေရတယ်လို့ဖြစ်ခဲ့တဲ့များကိစ္စတွေကမူရရဲ့ဆန္ဒမပါပါဘူးအဲ့ဒီစာတန်းကိုဟေတာဖတ်ပြီးတော့မျက်မှောင်တွန့်သွားတယ်အနားကဒီဝီမဲကိုအသာငဲကြည့်လိုက်တော့ဘာမှမထူကြဘူးစာတန်းကိုသူမမမြင်ရတဲ့ပုံမျိုးမို့ဟေတာအကျဉ်းသူလေးကိုမျက်လုံးနဲ့အယောင်ပြပြီးသွားကြစို့ဒီဝီမဲကောင်းပြီလေဒီလိုနဲ့လျောက်သားမရဏကံမတ်ကိုထွက်လာခဲ့တယ်သူမတို့လည်းထွက်သွားရောအချင်းဆိုင်အိမ်လေးလည်းပြန်ပိတ်သွားတယ်လမ်းတစ်လျှောက်လုံးဟေတာတွေးလာမိတယ်စောစောကမိမကမူရသူစကားအမှားပါတာကဒီကရုတ်တရက်သူမရဲ့အာယုံလင်းလက်သွားတယ်ပရိသတ်များရှင်မုံနဲ့ဖျားရဲ့ဒဏ္ဍာရီဇလန်းလေးရဲ့အပိုင်းကိုကတော့ဒီလောက်ပါပဲနော်အပိုင်း30မှာတော့မိမလမြို့ကိုရောက်သွားတဲ့နှစ်ဆက်ရောင်ဘလို့အခက်အခဲတွေနဲ့ရင်ဆိုင်ကြုံတွေ့ရအောင်လဲဆိုတာပရိသတ်ကြီးကစောင့်မျှော်အားပေးနားဆင်ပေးကြပါအောင်ရှင်အချိန်ပေးပြီးနားဆင်အားပေးခဲ့ကြတဲ့ပရိသတ်များတို့ဦးကြီးစီကိုကျေးဇူးအထူးပဲတင်ရှိသလိုစာရေးသူဧကရီကိုလည်းကျေးဇူးအထူးပဲတင်ရှိပါရရှင်ဒီဇလန်းလေးကိုတိဆက်ပေးခဲ့သူတော့ကျမတကူမိပဲဖြစ်ပါတယ်ပရိသတ်များအားလုံးကောင်းကောင်းချင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုပဲအစဉ်ထောက်ရပိုင်ဆိုင်နိုင်ကြပါစေရှင်